မင်္ဂလာပါမိတ်ဆွေတို့ဒီနေ့ကတော့ခေါက်ဆွတ်ရဲ့ day 2ဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ဆိုရထာနေရနေပြီးတော့မိနစ်30လောက်မောင်းပြီးတဲ့အချိန်မှာကျွန်တော်တို့ခေါက်ဆွတ်ရဲ့လှေစိတ်ကိုရောက်ပါပြီကျွန်တော်တို့လှေစိတ်ရောက်တော့ဝင်ကြီးအတွက်လက်မှတ်ဝယ်ရပါတယ်နိုင်ငံသားဆိုလို့ရှိရင်တော့ဘတ်300ပေးရပါတယ်ဗျာไปไหนကျွန်တော်တို့အခုလေစားထွက်နေပါပြီဒါကတော့ခေါက်ဆွတ်ကိုသွားနေပါပြီလေကတော်တော်ကြာစီးအောင်ပါဆိုတော့လိုက်ခဲ့ကြပါဦးလမ်းမှာရှုခင်းနေလဲလိုက်ကြည့်ကြပါနော်ကျွန်တော်တို့ရဲ့ဒီခေါက်ဆွတ်ခီးစဉ်ကတညအိတ်2ရက်ခီးဖြစ်ပြီးတော့မနက်စာနေ့လယ်စာညစာအပြင်ကိုလှေအကျိုးအပုတ်အပါမှာတယောက်ကိုဘတ်2800ပေးရပါတယ်ဆိုတော့ကျွန်တော်တို့အခုသွားနေတဲ့လမ်းမှာသူတို့ကဒီခေါက်ဆွတ်ရဲ့နာမည်ကြီး view point တွေမှာဓာတ်ပုံရိုက်ဖို့အတွက်လှေကိုရက်ပေးပါတယ်ဆိုတော့ကျွန်တော်တို့လိုက်ကြည့်ကြပါဦးဒီညမှာတခုတည်းထားမှာကကျွန်တော်တို့ခေါက်ဆွတ်ကိုသွားတဲ့နေ့မှာပဲသူက view point လှလှလေးကိုဒီတရက်ပဲပို့တာဖြစ်တဲ့အတွက်ကြောင့်ဓာတ်ပုံရိုက်တဲ့သူတွေဆိုလို့ရှိရင်အဝတ်စားလေးတည်တည်ချာချာဝတ်သွားဖို့ကြံပြုချင်ပါတယ်အခုသူတို့ကဒီညမှာရက်ပေးပြီးတော့ကျွန်တော်တို့ဓာတ်ပုံရိုက်ဖို့အချိန်ပေးပါတယ်ကျွန်တော်ကတော့ပဲများလိုက်ပါတယ်ဗျာကျွန်တော်တို့ဒီနေရာကိုပို့ပြီးသွားတာနဲ့ကျွန်တော်တို့ဟိုတယ်ကိုသွားမှာဖြစ်ပါတယ်နောက်ထပ်နိုင်ဝက်လောက်ထပ်စီးပြီးတဲ့အချိန်မှာကျွန်တော်တို့နေမဲ့ရေးပေါ်ဟိုတယ်ကိုရောက်ပါပြီခင်ဗျာကျွန်တော်တို့အခုနေမဲ့ဟိုတယ်နာမည်ကတော့ဖူဖာဝရီဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ဟိုတယ်ရောက်သွားတဲ့အချိန်မှာ check in ဝင်နေပြီးရင်ကျွန်တော် room tour လေးလိုက်ပြပါမယ်ကျွန်တော်လည်းတူတူလိုက်ကြည့်ပါအောင်ဗျာဒီကတော့တို့တုံမြောင်းပါတယ်ကျွန်တော်တို့ထမင်းစားခဏနှားပြီးတော့ကျွန်တော်တို့ရေးစားဆော့ပါတော့မယ်လောလောဆယ်ကျွန်တော်ကတော့ခါရစလှော်မယ်ပေါ့နော်ဒီရဲ့ခါရကအခန်းတိုင်းမှာတစ်ခုစီရှိတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ဘယ်ချိန်မဆို